တေလာဆွေရဲ့နောက်ကိုနောက်ရောက်ခံလိုက်နေသူတူဟာတေလာဆွေရဲ့နယူးယောက်မြို့ကအင်ကိုဖောက်ဖင်းပြီးတီးတမောအေဘီအနားယူခဲ့တယ်လို့ရဲတွေကဆိုပါတယ်။ပြီးခဲ့တဲ့တောက်ကြာနေ့ကအသက်22နှစ်ရှိနေပြီဖြစ်တဲ့ရော်ဂျာအေဘရာဒိုဟာထရိုင်ပီကအရက်ကပေါ်စတာဖြစ်သူရဲ့အိမ်ထဲကိုဖောက်ထွင်းဝင်ရောက်ပြီးအိမ်မောကျနေတာကိုတွေ့ရှိခဲ့ရကစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့ရဲတပ်ဖွဲ့ကဆိုပါတယ်။ဖလော်ရီဒါပြည်နယ်ဟိုးစတန်မြို့မှာနေထိုင်တဲ့အေဘရာဒိုဟာနောက်ရောက်ခံလိုက်ခြင်းဖောက်ထွင်းဝင်ရောက်ခြင်းရာဇဝတ်မှုကျူးလွန်ခြင်းဖြစ်စည်းမှုနဲ့ပိုင်တဲ့ကျူးကျော်မှုတွေအတွက်ဆွဲချက်တင်ဖမ်းဆီးခဲ့တာလည်းဖြစ်ပါတယ်။တရားခံဖြစ်သူတွေချင်းနေချင်းနေပေမဲ့တစုံတရာမှတ်ချက်ပြီးပြောဆိုမဲ့သူကိုချင်းချင်းလင်းလင်းမသိရသေးပါဘူး။အေဘရာဒိုဟာဖေဖော်ဝါရီလ13ရက်နေ့ကဒီလိပ်စာတူနေရာမှာပဲအင်ရှစ်တကားကိုတွင်နဲ့ဖောက်ထွင်းဝင်ရောက်ခဲ့တဲ့အတွက်ဆွဲချက်တင်ဖမ်းဆီးခံခဲ့ရပါသေးတယ်။တောက်ကြနေဖောက်ထွင်းခံရတဲ့နေတုန်းကစစ်တပ်ရောက်ကတော့အိမ်မှာရှိမနေပါဘူး။ပလက်တီနမ်စုပေါင်းများစွာစုကူပြီးအချက်အလက်ပေါင်းများစွာရောင်းချခဲ့ရတဲ့အဆိုတော်ဖြစ်သူဟာနောက်ကချောင်းမြောင်းသူတွေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ရဲတပ်ဖွဲ့ကတော့ကော်လိုရာဒိုပြည်နယ်သားတစ်ယောက်ကိုဧပြီလ14ရက်နေ့ကဗီဘာလီဟေးကစွပ်ပိုင်တဲ့အခြေမှဓာရီဂျိုးခွေတွေနဲ့လက်နက်ခရမ်းတွေကိုတွေ့ချိခဲ့တဲ့အတွက်ဖမ်းဆီးထိန်းသိမ်းခဲ့တာဖြစ်ပါတယ်။